Premier Noma, Piramid, Tapira, Dadilo, Arvishi, Demarare. Hehe. Mamma Biore, Premier Noma, Piramid, Tapira, Pokovi, Pujamarabo. ရှိမှာစီစဉ်သွားတော့တက်ရှိတွေကိုဦးမြင့်စီစဉ်ခဲ့တာစစ်စေတသိက်တွေကသူတို့ဖြတ်ဖြတ်အော်နင်းနံကရှင်ဝင်ကုလိုမြောင်းဆန်နေပဲအချစ်အချောင်းကိုပုံစံမျိုးစုံခန်းစားရေးဖွဲ့ထားတဲ့ဒီစာအုပ်မိတ်ဆက်ပွဲကိုပင်လုံးထိတ်ထားကွန်တိုမှာပြုလုပ်ခဲ့တာဖြစ်ပြီးခပြဆရာမကေစင်လက်ကစီစဉ်ခဲ့တာလည်းဖြစ်ပါတယ်လူငယ်ခပြဆရာ၅ယောက်ကပါဝင်ရေးဖွဲ့ထားပြီးချစ်သူများနေမှာလက်ဆ
နိုင်မှာမဟုတ်ပါဘူးမမဟာကြပြပတ်တည်းရေရိုးတယ်မဟုတ်ဘူးတင်းကြီးရောပြောတော့တယ်စီးစားခေါင်းနဲ့ဝှချုပ်ပြရတယ်ချုပ်ထုတ်ချင်တယ်ဒီဆောင်မှာတော့လူငယ်ကပြဆရာကြီးရဲ့မတူညီတဲ့အချစ်အဓိပ္ပာယ်ဖွင့်ဆိုမှုတွေကိုတွေ့ရှိရမှာဖြစ်ပါတယ်။ကိုချစ်တဲ့ချစ်သူပုံမှာပုံစံပေါင်းလုံးချစ်တာပေါ့နော်။အဲ့တော့မားတို့၅ယောက်ကလည်းပုံစံတစ်ယောက်တစ်မျိုးစီပေါ့မတူဘူးပေါ့ချစ်ကြမှာပေါ့။ဆောင်တဲ့မှာပုံစံပေါင်းလုံးချစ်ပြထားပါတယ်။ဒီဆောင်လေးကိုပေးလိုက်ချင်အပြင်တို့ဘလောက်ထိချစ်လဲကိုအချစ်နဲ့တို့အချစ်နဲ့တိုက်ဆိုင်ကြမယ်လို့ထင်ပါတယ်။ဒီတက်ဟိုကပြရေးတဲ့လူအားလုံးကိုလည်းဒီတက်ပို့ပြီးတော့ရေးစေချင်တယ်။ဟိုဆောင်တွေလည်းထုတ်စီချင်တယ်။ကပြဆောင်ဆိုလို့ရှိရင်ဟိုဈေးကွက်မှာတိတ်ပြီးတော့မပြဟိုတိတ်ပြီးတော့ဝယ်မဖက်ချဘူးမပြန့်ထန်းချဘူးပေါ့နော်။ကိုရီးယားဟိုကပြဆောင်လုံးမယ်တခုလုံးမယ်ဟေးဆိုလို့ရှိရင်အရှုံးခံဖို့ရင်စင်းစားရတဲ့ကိုဝါဒနာအရာပဲလောက်ကြရတာများပါတယ်။အခုလေကိုဝါဒနာအရာပေါ့နော်။အမတရားပြထုတ်ပြီးထုတ်ဝေဖြစ်တာပါ။ဒီဆောင်မှာပေါင်ရေးသားကြသူတွေကတော့ကေစင်လက်ဒီမွန် TPO ဇာဇာသီရိဟန်နဲ့ခွန်းနေနောင်တို့ပဲဖြစ်ပါတယ်။အချစ်ဆိုတာလူတိုင်းနဲ့မကင်းကွာနိုင်တဲ့အရာတစ်ခုပါလို့ကပြဆရာခွန်းနေနောင်ကဆိုပါတယ်။ရေးသားတွေကပကတ်လို့မလျှောက်ပြားလေးကတဖက်ကြမြည့်ရဲ့လို့ဆိုရင်မိကျတဲ့တော့ဒီကျွဲကိုလိုက်လာတယ်ချစ်သူနှစ်ဦးဝေးကွာရတဲ့ဒုက္ခတွေပေါင်းစည်းရတဲ့ပျော်ရွှင်ခြင်းတွေပါဒီစောင်းမှာခံစားရမယ်လို့ဆိုပါတယ်ရှေ့ဘုရားဒီကြောင့်မှာရိုးခေတာကရှေ့ဘုရားဒီကြောင့်ဆိုတာကဘာတိုင်းတင်းနဲ့ပတ်သက်တဲ့အရှင်ဘုရားကြီးလည်းပါတယ်ဗျအစုံပဲပေါ့အစုံပဲပေါ့မှာဟိုလူတိုင်းမှာဟိုလူတိုင်းလက်တွေ့ကြုံရတဲ့ကိစ္စတွေရောအလုံးစုံပေါ့နော်ဟိုရှစ်သူနှစ်ယောက်ဟိုချောင်းချောင်းလွဲရတဲ့ကိစ္စတွေအဲဒီရှစ်လူနှစ်ယောက်ပေါင်းစည်းရတဲ့ကိစ္စတွေအစုံလုံးကိုကျွန်တော်ဒီစောင်းထဲမှာအကုန်လုံးနှိပ်ပြီးတော့ထည့်ထားပါတယ်အဲ့တော့ဒီစောင်းဒီစောင်းပေးလိုက်ရင်တော့ဟိုဘလို့ပဲဖြစ်နေဖြစ်နေကိုကွင်းနေရတဲ့ရှစ်သူတွေတော့ပြန်ပေါင်းသွားလိမ့်မယ်လို့ပြောချင်ပါတယ်ချစ်သူနှစ်ဦးကြားမှာလက်ဆောင်တစ်ခုဖြစ်အဆင်ပြေစေဖို့ဖန်တီးလိုက်တာလို့ပြောလာသူကဒီမွန်မှာချစ်သူတွေအချင်းချင်းအမတ်တရားလက်ဆောင်ပေးဖို့စဉ်းစားနေချိန်မှာတိစောက်ကိုတတိယလိုက်ပါလို့ဆိုပါတယ်ချစ်သူများနေမှာချစ်သူတွေအတွက်ကိုပို့ချင်လို့ပါခင်ဗျဟိုသူတို့ချစ်သူများနေမှာတယောက်နဲ့တယောက်ကိုဗာလက်ဆောင်ပေးကြရင်ကောင်းမလဲလို့စဉ်းစားနေတဲ့ချိန်မှာကျွန်တော်တို့တိစောက်တွေအဓိကထွက်ရှိအောင်လုပ်ပြီးတော့ချစ်သူနှစ်ယောက်ကြားထဲမှာလက်ဆောင်တစ်ခုပြည့်အဆင်ပြေအောင်ကျွန်တော်တို့ဖန်တီးပေးတာပါ